ေါ့နော်အရာရာအလုံးကျွန်တော်တင်ယူနေစဲကာလာဆိုတော့ခက်ခဲလဲပျော်ပါတယ် relax အနေနဲ့ sorry ဆိုတော့အဲ streaming ဘိုင်းမှာတော့ target မရှိပါဘူးဟာအဲ့ဒါဝုန်းတာအဲ့ဒါဝုန်းတာကြားဝိုင်းပြောနေမှာဖန်နေရောက်နေသူ့ကိုခင်းစော့အောင်သူ့ယောက်ျားလေးပဲခင်းစော့မှာပေါ့မဟုတ်လားဆိုဟာဘယ်ပြောသူ့ပါဆွဲအောင်လုပ်ပေးလိုက်မယ်နာအပေးဖြေမယ်လीအပေးမှာလားအပေးကြမှာလားအပေးဖြေမယ်မင်္ဂလာပါရုပ်ရှင်ပိုင်းစတော့ဟိုကျွန်တော်ကဒီဟာဝါသနာပါတော့ခက်ခဲတာတွေ့ပေမဲ့ပျော်တယ်ပေါ့နော်အရာရာအလုံးကျွန်တော်တင်ယူနေစဲကာလာဆိုတော့ခက်ခဲလဲပျော်ပါတယ်အဲ့ဒါတော့ဟိုကြည့်ရပြိတ္တတွေဆုံးဖြတ်မှာပေါ့နော်ကျွန်တော်တို့ကြတော့ကျွန်တော်တို့ဟိုအသစ်ဆိုတော့ဟိုတိတလောက်မှဟိုတတလောက်တတလေးနဲ့ကျွန်တော်စူးစမ်းတာပဲဒါပေမဲ့တကယ်ကြည့်ရပြိတ္တတွေကသူတို့နဲ့ဟိုခနက်ဖြစ်မိမလားချိတ်မိမလားဒါကတော့သူတို့ပုံမှန်မူတည်ပါတယ်ကျွန်တော်ကတော့ကျွန်တော်ပါဝင်တဲ့ series တွေကိုအကောင်းဆုံးဖြစ်စေချင်တာပေါ့နော်ဟုတ်အဲ character ကတော့ကျွန်တော်ကဒီ season 2မှာတော့လူဖြစ်သွားပါပြီပထမ season 1တော့တရေအနေနဲ့ပါပါเนาะအခုကျတော့လူဖြစ်သွားပြီ designer ကောင်းမလေးနေရာပါပါတယ်ဟုတ်ကျွန်တော်ကဒီ series မှာအဓိကဟိုကိုညီထုတ်ခေါင်နဲ့တွဲရတယ် mass စုမြတ်နိုးနဲ့တွဲရတယ်အဲ့လိုဆိုတော့ဟိုတွဲရတဲ့နှစ်ယောက်လုံးကဝိုင်းရင်နေဖြစ်နေရောအကုန်လုံးပေါ့เนาะဆက်ဆက်ရရသူတို့ကပြောပေးတယ်အဲ့လိုဟိုကင်မရာဘဘမှာဘလိုလေးယူလိုက်ရင်မျက်နှာပိုပေါ်မယ်လို့ပါအကုန်လုံးပေါ့နော်အဲ့လိုမျိုးသင်ပေးအားကြောင့်ဟိုအခုနလည်းကျေးဇူးတင်ပါတယ်လို့အမားတို့အကိုတို့တကယ်ဟိုကိုကိုရီကျတော့အစ်စ်ဆိုလေဟိုတခုလောက်လိုက်တဲ့ခါကျအဆင်ပြေသွားမှအရင်စိတ်ပူတယ်အဲ့ခါကျတော့ဟိုအားနေရင်ဝါရီဖြစ်နေတာပေါ့နော်ဒါအဆင်ပြေမှမလားသူတို့ကအဲ့ဒါဘေးရနေပြောအဲ့ဒါနှစ်သိမ့်မျိုးဒီလိုတော့ရှိရဒီလိုတော့ရှိရညီမလေးအဲ့လိုအမြဲပြောပြပေးပေါ့နော်ဆိုတော့ကျေးဇူးတင်ပါတယ်ဒီနေရာနေအမတကယ်တော်တယ်တကယ်တော်ရယ်ဆိုတာအဲ့လိုသူဒီတိုင်းသာမရိုက်ဟိုအရှင်မောကင်မှာဆိုတော့အဲ့လိုပြုံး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 နဲ့တကယ်အရှင်လဲဟိုဘီကလုံးဝကာရိုက်တာချင်းမှာအရန်ဟိုဟိုကောင်းတော်တယ်ပေါ့နော်ပြည်ပြင်းတယ်ကျွန်တော်နဲ့သူနဲ့လည်းအဲထဲမှာဖိုက်ရအများကြီးပဲဒဲတွေဖြစ်တာအဲ့ကြည့်ပါတကယ်လဲတောင်းကျမ်းထားပါတယ်အမကျွန်တော်နဲ့လည်းဟိုကွိုင်းနေတတ်တာကြီးရှိရယ်ဟုတ်ကျွန်တော်အခုလုံနေတဲ့အလုံးနှစ်ခုကပေါ့နော်ဟိုကျွန်တော်အနေနဲ့ပြောမှာဆိုဒါကသမင်းနဲ့ရေပေါ့နော်သမင်းမရှိသမင်းစားပြီးရေမတော့လည်းမရဘူးရေတော့ပြီးသမင်းမစားလည်းမရဘူးဆိုတော့ကျွန်တော်ကတော့အဲ့လိုမျိုးဟိုကျွန်တော်လုံခွင့်ရတဲ့အရာတွေအကုန်လုံးတော့ကျွန်တော်ကလုံမှာပေါ့နော်အဲ့လိုမျိုးဒီနေ့တစ်ခုဆွန့်လို့လိုက်ရတယ်လို့ဘာလို့မရှိအောင်တော့ကြိုးစားမှာပေါ့အဲ့ဒီတော့လည်းအချိန်နေရောဘာရောအဲ့လိုရောပြင်မနာပေါ့လေဒါပေမဲ့ကိုချစ်တဲ့လုပ်တွေဆိုတော့လေကြိုးစားမှာပါနှစ်ဖက်လုံသွားမှာပါgame ဆိုတာကြတော့လေအဲ့လိုကျွန်တော်တို့မှာ target ကဘယ်လိုမျိုးဆိုတော့မရှိဘူးเนาะဘာလို့ဆိုတော့အဲ့လိုအခု student တွေရိုက်တယ်ပြန်လို့ရှိရင်အဲ့လိုမှာစူစာရေးစောင့်နေရသူတို့ကမ stream လားအမဗညာဆိုလို့ရှိရင်အာကိုကပင်မနဲ့ပင်မလေအာသူတို့ကစောင့်နေဆိုတော့အာ stream ကျင်လားပြန်ရောဆိုတော့အဲ့လိုမျိုးဟိုဆိုတော့ဘယ်လို target အထိရောက်ဖို့ဆိုတော့အဲ့လိုတော့မရှိဘူးเนาะကျွန်တော်ပြန်နေ relax အနေနဲ့ sorry ဆိုတော့အဲ့ streaming ဘိုင်းမှာတော့ target မရှိပါဘူးအဲ့ဒါဝုန်းတာအဲ့ဒါဝုန်းတာကြားဝိုင်းပြောနေမှာဖန်နေရောက်နေအဲ့ဒါစူးစမ်းလိုက်ပါဦးသူ့ကိုခင်းစော့အောင်သူ့ယောက်ျားလေးပဲခင်းစော့မှာပေါ့မဟုတ်လားဆောဘယ်လိုပြောသူ့ပါဆွဲအောင်လုပ်ပေးလိုက်မယ်နာအပေးဖြေမယ်လीအပေးမှာလားအပေးကြမှာလားအပေးဖြေမယ်ဟုတ်လားခုလားခုတော့အေးဆေးပါပဲဘာမှမရှိပါဟုတ်အော်ဟိုအဲ့ဒါခုနဟိုအမားတို့ပြောသလိုပဲပေါ့နော်ကျွန်တော်ဒီဟာအရင်လောက်တာပေါ့ဒါသူတို့မသိလို့ဝေဖန်တယ်အဲ့ဒါဒါမဲ့တယောက်ချင်းကြလဲကျွန်တော်လိုက်ရှင်းပြလို့မရလေငါတို့ဒါလောက်တာ၃ရက်ကျော်ပြီအဲ့ဒါဆိုတယောက်ချင်းလဲလိုက်ပြောရှင်းပြလို့မရတော့သူတို့မသိလို့ပြောတယ်လို့ပဲကျွန်တော်ကတော့တွေးပါတယ်အဲ့လိုမျိုးကြီးသူတို့ပြောလို့ဟဲငါတို့မလောက်တော့ဘူးဗျာညာအဲ့လိုမျိုးတော့ကျွန်တော်မဖြစ်ပေါ့နော်ဘာလို့ဆိုဒါကိုဘွားနဲ့ကိုပဲလေဆိုကိုလောက်တာဘသူ့မှာထိခိုက်နေရမဟုတ်ဘူးအဲ့လိုသူများမိသားစုလည်းပြုတ်ကွဲနေရမဟုတ်ဘူးကိုဝါနာပါရဲ့ဟာလေးကွက်ကိုလောက်တယ်ဘသူမှလည်းမျက်ရည်မကျရအောင်ကျွန်တော်ကြောင့်ဆိုကိုလက်ပြကိုလုံးပါတယ်ဆိုတော့ကွာကိုရှေ့ဆက်ရှောက်ရုံပဲကျွန်တော်ကတော့ဖြစ်နိုင်အောင်မြင်ချင်တာပေါ့လေအခုကျတော့ဟိုတိတော့တိရဲဒါပေမဲ့ကျွန်တော်ကိုကျတော့အများဆုံးတိတာ streamer အနေနဲ့တိကြဆိုတော့ဒီရုပ်ရှင်ပိုင်းမှာကျွန်တော်တကယ်လုံးနေ၃နှစ်လဲကြော်ပြီဒါပေမဲ့အဲ့ဟာလေးအတွက်ပေါ့နော်ကျွန်တော်အတိမတ်ပြုတ်ခံချင်တာပေါ့လေဆိုတော့ဒီ series ရိုက်တယ်ပြည်သက်တွေထပ်ပြီးတော့ရလာခဲ့ရင်လဲအဲ့လိုမျိုးအတိမတ်ပြုတ်ပေးစေချင်တယ်ပေါ့နော်ဟိုတရုတ်ဆောင်တယောက်အနေနဲ့ဆိုတော့ကျွန်တော်အပေးဖို့ပဲကျွန်တော်ပြောချင်ပါတယ်တော့ကအဲ့လိုမျိုးအပေးရမို့ကျွန်တော်တချင်းကြရင်နားထောင်နေအဲ့လိုမျိုးဟို favorite ထဲမှာဆိုရင်တော့အဲ့လိုကို EDS တို့ဟိုနီနီခင်စော်တို့ပေါ့နော်ဒါကတော့ favorite ပေါ့အမြဲ all time favorite ပေါ့နော်ကျွန်တော်ရရတော့အခုတလောတော့ဟိုဗာလဲ
ထက်သေးရီဆိုလာသူ့တခြင်းနားထောင်နေဆိုသူ့ကိုကြိုက်တယ်ပေါ့အရှိဆက်ရမရှိဟာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကျွန်တော်တို့လေဒီလာအဲ့လိုဒီတိုင်းပဲပြောလိုက်တာပဲဒါမဲ့အချို့ကြောင်မတူဘူးပြောကျွန်တော်လည်းမသိဘူးကျွန်တော်တကယ်လည်းအဲ့လို live မှာလေအဲ့လိုအေးရလုံးနေရလဲမဟုတ်ဘူးနော်ဒါမဲ့ပြောရလို့ကတော့ပြောမှာပါပဲ live မှာညီမလေးပြောရတဲ့အတိုင်းနဲ့ဒီကတော့တင်းဆောင်မှာလို့အတိုင်းနဲ့ quantum ဟုတ်လားမတူကျွန်တော်ဒီတိုင်းပဲပြောလိုက်တာဒါမဲ့တခါခါကြောက်လေအဲ့လိုအလုံးကန်းထဲမှာမိုက်နဲ့အကြီးကတ်တွေပါလေအဲ့လိုပြန်သွင်းရတဲ့အခါကြီးပါတော့ရှိရပေါ့နော်အဲ့ဒါနဲ့ဆိုင်မလားကျွန်တော်လည်းမပြောတော့ဘူးဒါမဲ့ရှင်းလည်းမရှင်းတတ်ဘူးဘာလို့ကွာနေမလဲအဲ့ဒါခုနပြောလို့ပါပဲသူတို့မသိလို့ပြောတယ်လို့ပဲကျွန်တော်တွေးပါတယ်ဘာလို့ဆိုဟိုအပြင်ကတငယ်ချင်းတွေလည်းပြောတယ်အဲ့လိုလောက်ဖို့ကံမဲ့တွေလည်းပြောတယ်နေ့တိုင်းပြန်မှဒီလိုပါပဲသူတို့ဘာလို့ပြောနေရလဲဆိုတော့ငါလည်းမသိဘူးလို့သူတို့လာပြောအဲ့လိုပဲငါလည်းမသိဘူးဘာလို့ပြောနေမလဲငါလည်းပြောမခံချင်ဘူးသူအဲ့လိုပဲတစ်ချိန်လုံးပြောရတာပေါ့လေဆိုတော့အကယ်၍ဒီ interview တွေကနေဆင်ကြည့်နေမယ်ဆိုတော့ဒါအပြင်ကအတန်ပါယုံကြည်ပေးကြပါသူတို့ကြည့်အတန်အရန်လေချိုးသားနေရောမယုံကြည်ကြတာဒီလားလောက်ပြောနေဟုတ်လားအဲ့မယုံကြည်ကြရနေလဲအရန်နဝင်ချိုနေရောဆက်ခိုင်အောင်မှာဟုတ်ကျွန်တော်တို့အခု24ပိုင်းဇန်နဝါရီကျစတင်ပါတော့မယ်ဆိုတော့အကောင်လုံးနဲ့အများကြီးစူးစမ်းထားပါရဲ့3လလုံးလုံးကျွန်တော်တို့ပင်ပန်းခန့်ဟိုနိုင်စင်းနေလည်းပါတယ်အဲ့လိုတနေ့လုံးမနော်စူးစမ်းထားပါတယ်ဆိုတော့ပရိသတ်ကြီးကဒီထက်လည်းအပိပါအဲစောင့်မျှော်နေပါမယ် feedback ဒီအကောင်လုံးလဲကျွန်တော်လည်းအပိပါတစ်ဖွဲ့လုံးအပိပါကျေးဇူးများကြပါတယ်ဟုတ်ကျေးဇူးပါ